Hey, KBZ Customer များ၊မတမာသူတွေရဲ့ရန်ကကာကွယ်နိုင်ဖို့သတိထားရမယ့်အချက်လက်တချို့ကိုပြောပြမယ်နော်။ကိုသိချင်တဲ့အကြောင်းအရာတွေကို KBZPay ကနေတရားဝင်အသုံးမပြုနေတဲ့ User Group တွေကနေမေးမြန်းသင့်ပါသလား။ဒီလိုပြင်ပ User Group တွေမှာမေးရင်ဘလို့အကျိုးဆက်တွေဖြစ်လာမလဲ။ကြည့်ရှာရအောင်။မတမာသူတွေကဒီလို Group တွေကနေတဆင့်လိမ်နေကြလို့ပါပဲ။customer များယုံကြည်အောင် KBZ ဝန်ထမ်းတွေရဲ့ဓာတ်ပုံတွေကိုအသုံးပြုပြီး customer ရဲ့ OTP နဲ့လိုအပ်နံပါတ်တွေကိုတောင်းယူပြီးလိမ်လည်ထုတ်ယူနိုင်ပါတယ် KBZ ပေးဒါမှမဟုတ် KBZ လို့ကိုပါတယ်ဆိုတိုင်းလည်းမယုံကြည်သင့်ပါဘူး KBZ ပေးက KBZ ပေး Official Viber Community Channel KBZ ပေး Official Facebook Page KBZ ပေး Application မှာရှိတဲ့ KBZ ပေး Official Account KBZ Bank နဲ့KBZPay website တွေကိုသာတရားဝင်အသုံးပြုပါရစေ။